မေလ10ရက်တောက်ကြမနေ့ခင်အတွက်မြန်မာနိုင်ငံကကကိုရိုနာဗိုင်းရပ်စ်တွေကိုတင်ဆက်ပေးပါမယ်ကျွန်တော်မိုးမြင့်ပါခင်ဗျာကျမရင်းနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရအမနေ့ကကိုဗစ် -19 ပိုးတွေ့လူနာနောက်ထပ်15ဦးတွေ့ရပါတယ်။ဒါဟာမြန်မာနိုင်ငံမှာပိုးတွေ့သူအခုချိန်ထိဒုတိယအများဆုံးနေ့လည်းဖြစ်ပါတယ်။မနေ့ည7နာရီထုတ်ပြန်ချက်မှာပိုးတွေ့သူ14ဦးနဲ့မနေ့မနေ့9နာရီထုတ်ပြန်ချက်မှာပိုးတွေ့သူ2ဦးဖော်ပြပါတယ်။အခုနောက်ဆုံးပိုးတွေ့သူတွေဟာရန်ကုန်အင်းစိန်က73ဦးနဲ့တာမွေကလူနာအမှတ် 155 လို့နဲ့ထိတွေ့ဘူးသူ2ဦးလို့ဖြစ်ကြပါတယ်။လူနာသစ်အများစုဟာအင်းစိန်ကွယ်ကဘောဆေးရုံကပိုးတွေ့လူနာအမှတ် 152, 153, 154သူနာပြုတွေနဲ့ထိတွေ့ဘူးသူတွေဖြစ်ပါတယ်။အဲ့ထဲမှာအင်းစိန်အနောက်ကျိုကုန်းရက်ွယ်ခွဲချံနှစ်လမ်းထဲကတအိမ်ထဲနေထိုင်သူမိသားစုဝင်တွေလည်းပါဝင်ပါတယ်။အခုဆိုရင်ရန်ကုန်အင်းစိန်မြို့နယ်ဟာမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပိုးရှိသူအများဆုံးတွေ့ရတဲ့မြို့နယ်ဖြစ်ပြီးလူ40ကျော်မှာပိုးတွေ့ထားပါတယ်။မေလ9ရက်နေ့မြန်မာနိုင်ငံမှာပိုးတွေ့သူစုစုပေါင်း186ဦးရှိသွားပြီဖြစ်ပါတယ်။သေဆုံးသူကတော့6ဦးရှိပါတယ်။မနေ့ကနှစ်ကြိမ်နဲ့မနေ့ပိုးမတွေ့ရတဲ့လူနာလဲ12ယောက်ထပ်တိုးလာတဲ့အတွက်ယောဂပျောက်ကင်းသူစုစုပေါင်း62ယောက်အထိလဲရှိလာပါတယ်။အဲ့ဒီထဲမှာအဆူရောမျိုးကြီးနဲ့အဆူရောနီတာတို့လဲပိုးမတွေ့ရတော့တဲ့လူနာတွေထဲမှာပါဝင်လာတယ်လို့သိရပါတယ်။တရင်သာတိုင်းဒေသကြီးတွင်းမှာလဲနှကောင်းစည်းတွေတက်ဖို့တိုင်းဆိုရကမေလ9ရက်ရက်စွဲနဲ့ကြေညာလိုက်ပါတယ်။ဒီနေ့မေလ10ရက်တောက်ကြနေကစပြီးအများပြည်သူတွေအနေနဲ့အိမ်ပြင်ထွက်ရင် max နှကောင်းစည်းတက်ဖို့နှကောင်းစည်းမတက်ဘဲအပြင်သွားရင်တံငွေ 9,000 နဲ့ညီမျှတဲ့နှကောင်းစည်းဝယ်ယူစေမဲ့ပြစ်ဒဏ်ချမှတ်မယ်လို့ဖော်ပြပါရယ်။မလိုက်နိုင်ရင်ကုသရောဂါကာကွယ်နေနေရေးဥပဒေနဲ့အရေးယူမယ်လို့ဖော်ပြပါရယ်။အစိုးရကြေညာချက်တွေအရအခုချိန်ထိမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပိုးရှိသူမတွေ့ရသေးတဲ့ပြည်နယ်နဲ့တိုင်း5ခုမှာတနင်္သာရီတိုင်းလဲပါဝင်ပါရယ်။ကမ္ဘာတစ်ဝှမ်းမှာတော့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူပေါင်း 38,000 ကျော်ရှိတယ်လို့အမေရိကန်အခြေစိုက် Johns Hopkins တက္ကသိုလ်ရဲ့သုတေသနကိန်းဂဏန်းတွေကဖော်ပြပါရယ်။ကိုရိုနာကြောင့်သေဆုံးသူကလည်း 26,000 ကျော်ရှိလာပါပြီ။ကူးစက်မှုအများဆုံးဖြစ်တဲ့အမေရိကန်မှာလူတသန်း 2,000 ခွဲကျော်ကူးစက်ခံရပြီးသေဆုံးသူကလည်း 9,000 ခွဲကျော်ရှိနေပါတယ်။အမေရိကန်ရဲ့တချို့ဒေသတွေမှာတော့လော့ဒ်ဒေါင်းတွေကိုဖြေလျှော့ဖို့ကြိုးစားနေတယ်လို့တစ်ဖက်မှာလည်းအလုပ်လက်မဲ့အကျိုးခံစား권ရှောက်ထားသူတွေသိသိသာသာထပ်တိုးလာနေပါတယ်။ဒီတစ်ပတ်အတွင်းအလုပ်လက်မဲ့ခံစား권ရှောက်ထားသူ 3,200 ရှိပါတယ်။အခုအလုပ်လက်မဲ့ဖြစ်သူတွေထဲမှာကာယလုံသားတွေမဟုတ်တော့ဘဲညာနာလုံသားတွေရုံးလို့လုတ်တဲ့သူတွေလည်းပါဝင်လာပါတယ်။ပြီးခဲ့တဲ့ပတ်နဲ့ရှင်ရင်အလုပ်လက်မဲ့နှုန်းကရော့ကျလာပေမဲ့အရေးအတွက်ကတော့များနေစေပဲဖြစ်ပါတယ်။မတ်လကလေးကဆိုရင်အမေရိကန်မှာလူ33,000 အလုပ်လက်မဲ့ဖြစ်ခဲ့ပါတယ်။ဒါကြောင့်အမေရိကန်မှာအလုပ်လက်မဲ့နှုန်းကပြီးခဲ့တဲ့နှစ်လတုန်းက 3,500 ခန့်နှုန်းရှိရာကနေအခုကိုရိုနာဗိုင်းရပ်စ်ကြောင့် 1,500 ခန့်နှုန်းထိမြင့်တက်လာနိုင်တဲ့အပေါ်စိုးရိမ်မှုတွေလည်းရှိနေပါတယ်။ဒါကြောင့်အမေရိကန်မှာတရက်ကိုလူ 2,000 ကျော်ကူးစက်မှုတွေရှိနေပေမဲ့သမ္မတဒေါ်နယ်ထရမ့်ကတော့လုပ်ငန်းတွေအမြန်ဆုံးပြန်ဖွင့်နိုင်ဖို့မျှော်လင့်နေပါတယ်။သမ္မတထရမ့်ကိုယ်တိုင်လည်းကိုရိုနာဗိုင်းရပ်စ်ပိုးရှိမှရှိစစ်ဆေးခဲ့ရမှာပိုးမရှိဘူးလို့အဖြေထွက်ခဲ့ပါတယ်။အိမ်ပြူတော်မှာလုံလုံနေတဲ့စစ်တပ်အရာရှိတဦးကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့အတွက်သမ္မတကိုစစ်ဆေးခဲ့တာဖြစ်ပါတယ်။သမ္မတထရမ့်ကသူ့မှာပိုးမတွေ့ကြောင်းအခုလိုပြောပါတယ်။ I just had a test as you probably heard. In fact, I had one yesterday and I had one today. It's negative.Mike just had a test and it's negative. သူကိုမနေ့တုန်းကတစ်ချိန်ဒီနေ့တစ်ချိန်ဆေးဆေးရမှာပိုးမတွေ့အဖြေထွက်တယ်။ဒုတိယသမ္မတ Mike Banks လည်းပိုးမရှိဘူးလို့သမ္မတ Trump ကပြောပါတယ်။ပြင်သစ်ဆိုရဟာလာမယ့်တင်းလာနေ့ကစလို့ lockdown လို့ခေါ်တဲ့ပိတ်ဆို့ကန့်သတ်ထားမှုတွေအပေါ်ဘလူးဖြေလျှော့မှုတွေလုပ်မယ်ဆိုတာကြေညာလိုက်ပါတယ်။ဒါပေမဲ့မြို့တော် Paris မှာတော့မြန်မြန်ဆန်ဆန်ဖြေလျှော့ပေးမှာမဟုတ်ဘူးလို့ပြောပါတယ်။ဒေသလိုက်ကူးစက်မှုအနည်းများပေါ်မူတည်ပြီးနိုင်ငံမြေပုံပေါ်မှာလည်းအစိမ်းရောင် area အနီးရောင် area ဆိုပြီးသတ်မှတ်ထားပါတယ်။မြို့တော်ပဲရစ်နဲ့အရှေ့မြောက်ဒေသ၄ခုမှာတော့အနီရောင်ဧရိယာဖြစ်သတ်မှတ်ပါတယ်။အဲ့ဒီနေရာတွေမှာအများပြည်သူသွားနိုင်တဲ့ပန်းခြံတွေစက်ပိတ်ထားမှာဖြစ်ပါတယ်။အများပြည်သူသုံးရင်တွေပေါ်မှာလည်းနှကောင်းစည်းတက်ဆင်ရမှာဖြစ်ပါတယ်။ဒါပေမဲ့စီးပွားရေးလုပ်ငန်းတွေကိုတော့ပြန်ဖွင့်ပေးမှာဖြစ်ပြီးလူတွေလည်းအပြင်ထွက်တဲ့အခါအရင်ကလိုအာဏာပိုင်ကြီးကခွင့်ပြုချက်တောင်းစီရမလို့တော့ပါဘူး။ဒါပေမဲ့နယ်စပ်တွေကိုတော့စက်ပိတ်ထားအောင်မှာဖြစ်ပါတယ်။ပါကစ္စတန်နိုင်ငံမှာလည်းမနက်ဖြန်စနေနေ့ကစလို့လော့ခ်ဒေါင်းတွေစပြီးဖြေလျှော့ပြီးတော့မှာဖြစ်ပါတယ်။ဒါပေမဲ့ကူးစက်မှုတွေကတော့ဆက်ရှိနေပါတယ်။ဈေးလေးတွေနဲ့ဈေးဆိုင်ငယ်လေးတွေကိုအရင်ဖွင့်ဝင်ပြုမှာဖြစ်ပါတယ်။နိုင်ငံတွင်းကဆင်းရဲတဲ့ပြည်သူတွေအနေနဲ့ပိတ်ဆို့ကန့်သတ်မှုတွေကြားမှာဆက်နေဖို့အခက်အခဲရှိတယ်လို့ဝင်းချုပ်အမရန်ကမ်ကပြောပါတယ်။ဒါပေမဲ့ပိတ်ဆို့ကန့်သတ်မှုတွေကိုထပ်လုပ်ကောင်းလုပ်နိုင်တယ်လို့လည်းသူကသတိပေးလိုက်ပါတယ်။စာသင်ကျောင်းတွေနဲ့တက္ကသိုလ်တွေကိုတော့ဇူလိုင်လလည်းထိဆက်ပိတ်ထားမှာဖြစ်ပါတယ်။ပါကစ္စတန်မှာလူ 2,400 ကျော်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရပြီးလူ 900 ကျော်သေဆုံးထားပါတယ်။ဗိုင်းရပ်စ်ကိုခုခံတိုက်ဖြစ်နိုင်တဲ့ဆေးတမျိုးဖြစ်တဲ့Remdesivir ကိုကိုရိုနာဗိုင်းရပ်စ်လူနာတွေကိုကုသဖို့ဂျပန်ဆိုရကခွင့်ပြုလိုက်ပြီးဒီဆေးနဲ့ကုသဖို့ခွင့်ပြုတဲ့ဒုတိယမြောက်နိုင်ငံဖြစ်လာပါတယ်။
အမေရိကန်ကုမ္ပဏီ Gilead Sciences ကထုတ်လုပ်တဲ့ဒီဆေးနဲ့ကုသဖို့အမေရိကန်မှာလည်းပြီးခဲ့တဲ့အပတ်ကအစိုးရကအတည်ပြုပေးခဲ့ပါတယ်။ဒီဆေးဟာမူလကတော့ Ebola ရောဂါကိုကုသဖို့ထုတ်လုပ်ထားတဲ့ဆေးဖြစ်ပါတယ်။ဒါပေမဲ့ COVID-19 လူနာတွေကိုဒီဆေးနဲ့စံပီကုသရမှာသက်သာပျောက်ကင်းမှုမြန်တာကိုတွေ့ခဲ့ရပါတယ်။ဒီဆေးဟာဂျပန်မှာကိုရိုနာရောဂါသည်တွေကိုကုသဖို့ပထမဆုံးအတည်ပြုခံရတဲ့ဆေးလည်းဖြစ်ပါတယ်။နောက်ထပ်ဆေးတစ်မျိုးဖြစ်တဲ့ Avigan ဆေးကိုလည်းနောက်သတင်းပတ်အနည်းငယ်အတွင်းအတည်ပြုနိုင်ဖို့အစိုးရကမျှော်လင့်နေပါတယ်။ဒီဆေးကိုဂျပန်ကုမ္ပဏီ Fuji Film ကထုတ်လုပ်ထားပြီးအခုခါစမ်းသပ်မှုတွေလုပ်နေပါတယ်။မေလ9ရက်နေ့ဂျပန်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ1000ခွဲကျော်ရှိပြီးသေဆုံးသူက600နီးပါးရှိပါတယ်ခင်ဗျာ။BBC ကထုတ်လွှင့်နေတဲ့အစီအစဉ်တော်တော်များများကို www.bbcworldservice.com/podcast ကနေဒေါင်းလုဒ်လုပ်ပြီးနားဆင်နိုင်ပါတယ်ရှင်။